Hello. ဒီနေ့ကတော့မမိုင်းနဲ့နေရာ hotpot တိတ်တယ်ပေါ့နော် hotpot သွားစားမယ်ဒီဆိုင်မှာစားမယ်ဆင်ပြေရဆိုရင်အစားတစ်လိုက်မှသွားစားမယ်ဟိုပါမောင်းတောင်းကလာတစ္ဆာလန်ကိုမင်းမတိုင်တာမှာစားလိုက်ဟုတ်ပေါ်ကြတော့ငေါကအိမ်မှာတော့မိသားစုနဲ့တန်းတန်းမှစားဖြစ်တယ် delivery နဲ့မှစားဖြစ်တယ်ပေါ့နော်ဒီမှာဆိုင်မှာလာပြီးတော့မစားဖြစ်တာလည်းကြာပြီအဲ့တော့ကိုကမစားဖြစ်တာကြာတော့တော်တော်လေးလည်းပြောင်းလဲသွားရယ်ပေါ့နော်ဒီမှာဆိုရင် hot pot တွေရောအကင်တွေရောထပ်တိုးပြီးတော့ရနေပြီအခုငေါ hot pot ကိုကြာတော့ထုံးစံတိုင်းရတာကဟိုတုံရမ်းနဲ့ဒီမှာလာရတာတွေပဲငုံမာထားလိုက်တယ်ဒီမှာအကင်ဆိုရင်လည်းသူကဒီလို cheese ကိုသူကလူတလောက်ရယ်ပေါ့နော်အဲ့တော့ငုံစားဖို့တည်းအရင်တော့ပိုက်ရိုက်လိုက်မယ်အရင်စားဖြစ်နေပြီဆိုတော့ဒီမှာဆိုစီးဖူတွေရောတော်တော်လေးများလာပြီဒီမှာဟိုကင်ချီတွေရောရေကြီးတွေရောဒီမှာစားကြရတော်တော်များလာတာဒိုရီငါးတွေရောအစုံပဲအောင်ရွှေးလိုက်မယ်ပစောလည်းနှမျိုးထားပေးတာဒီမှာဆိုရင်ဟော့ပေါ်အတွက်အမဲသားဆိုတဲ့အချိုးလေးဒီမှာအကင်အတွက်အမဲသားတွေနောက်ပြန်အစုံပဲဒီမှာတိုးထားတာတွေကအရသာတွေရောအကင်ကြတော့အရသာတွေရောနေပြီးသားတွေပေါ့နော်အမဲသားအဆက်တို့အမဲဥချမ်းတို့အစုံပဲအမဲရှာဟိုဝက်ရှာတွေရောအစုံရလာပြီဒါလည်းအကင်အတွက်နေထားတာလေအကင်အတွက်ဝတ်တိကစက်ထုံးစဲတို့အစုံရှိတယ်ဒီဝက်ရှာတို့ဒီအမဲရှာတို့ဆိုတာဈေးကြီးရောဆိုင်မလို့အစုံရဈေးကြီးလာမကင်းအောင်ကင်းရသေးဘူး။ရန်လက်ဆက်မှတိတာပေါ့လား။မစားချင်စားရဲ။ဟိုကချက်စင်တွေရောချက်မဲတွေရောအဆုံရတယ်။ဟိုတော်တော်လေးကိုကြောင်းလေးပေါ့လား။သားရီကိုအဆုံနဲ့ထည့်ပေးတာ။ကင်းဆိုရင်လည်းအကင်းနဲ့ပတ်သက်ပြီးတော့ဘေကွန်အမှုလေးလေးနဲ့တိုးလာရောနော်။ရှင်းလိုက်မှတာလေအောင်အောင်ယူကြရှိရရင်ယူပြီးတော့ဟင်းဦးလေးလည်းတည်ထားတော့ဆိုတော့အကင်ကိုရင်ကင်လိုက်ပါနော်။အချောင်းကိုကင်လိုက်တော့ဟေးလေလည်းပွက်နေဆိုတော့ဒီမှာကျတော့အဲ့လိုกินပြီးရစားပြီးလည်းရှိရဲအဲ့တော့ငုံကဆက်ပြီးတော့กินခိုင်းလိုက်တော့မယ်နော်တော့ငုံပြုတ်လိုက်တော့မယ်กินရပြီဆိုတော့ငုံกินရစားလိုက်မယ်大家忙些中的大家也出来了吗其实也是你帮来的然后买的家啦
အရင်ကောင်းပါအဲ့ဒီတော့အဲ့လို chips နဲ့တို့စားရတာလောက်ရလာရှိအောင်ရှိတယ်။ဒီကတော့ sauce နဲ့ကောင်းလာ။တောက်ရင်ဆိုလေးနဲ့ကောင်းလာ။ဒါတော့ဆလတ်ရဲ့ရယ်ကင်မချီရယ်နဲ့ထုတ်စားမယ်။ဒီမှာကဒီမှာကင်မချီရောရယ်။ဆလတ်ရဲ့ထင်ကိုသားလေးပဲ။ဘယ်ကင်ချီလေး။ကင်ချီလေးထက်။ဟိုကင်လေးထက်။ဟာထုတ်တော့။ဒီနေ့ကတည်းကလည်းချွတ်ချွတ်လေးနဲ့ရောက်ရှာလေးနဲ့ထုတ်ထုတ်ငုံငုံသူမချင်သေးရှိရနဲ့တော်တော်မိုက်ဟောပေါ်လည်းရနေတော့ဟောပေါ်ဘက်ကိုပြောင်းစားမယ်အရင်ဆုံးဟောပေါ်မစားခင်ရောအေးလေးသွားယူမယ်ဒီအေးကတော့အရင်ခံရရှိတယ်ဒါကတော့ဥမာထပ်တူထားတာဒီမှာတော့ရတာရဲ့ surprise တွေရော match တွေရောပူလာတွေရောရတယ်ဟောကတော့ไหนซ่าไหนอ่ะโทรไปได้เลยเอาเทปี้ซออะเชิญเทไล่มาอาจจะบ่าวเด้อဒီဟော့ပေါ် sauce ကအရန်ကောင်းတယ်ဟော့ပေါ်ကအစာရည်နဲ့လိုက်တယ ไปได้อ่ะอาจารย์ขึ้นเสียงเลยขณะนี้ไปแท้ได้อืมชีแกมงชูไว้เลยสิเอซอเราต้อยแหละเกมพวกเนี่ยแหละมา5မျိုးรองยาสอเรา
ငောကတော့ဒီမှာစားနေကြ rainbow လေးပဲရှူလိုက်တော့ချိုးပွဲရကြတော့ဒီမှာအသီးကိုအစုံမဲ့ဖျဲသီးတွေရောသခွားသီးတွေသမောသီးတွေရောအဲ့တက်ဒီမှာကြောက်ကြောအောက်ကမုံကြစီနောက်ပြီးသူကအုံလို့ကြောက်ကြောပါတယ်လို့လည်းပြောတယ်ခုကတော့မရသေးရနဲ့တူတယ်ကင်လေးကြီးလည်းခနာလေးချက်ဖို့လေးနည်းနည်းလေးလိုတယ်လို့မော်ရေခဲမော်လေးစားလိုက်ဒီတော့ဝဲဦးဒီမှာဒါ seafood sauce လေးကိုယ်ကလည်းနည်းရှဲပဲအစုံတော့ဒါတော့အခွန်ခါပြီးသားမှလိုက်တာအဲ့တော့ဆင်းနေစားရအောင好了，我娘的臭娘。ဖိုင်အေးရဲ့အဲ့တော့ဒင်ကျူလေးနဲ့တွဲစားရှေ့ပဲပါပါရှယ်ဝဲဒါလေးကမဟုတ်ဘူးဟောမပါဆက်သားတိုင်းมาပဲထူးထူးခြားခြားထူးထူးခြားခြားရတဲ့ဘဲငယ်ကိုသားသားကိုသူ့ဘူးစောနေပဲတက်လိုက်ပြီဟောတော့ဟောမှာဆွဲလဲနင်းနင်းနေครับพี่ขออ่ําหมดเลยครับโหเปลี่ยนซอสเลยอืมจะอ่ําหมดคาจะอู๋อ่ะโคเนี่ยแหละอ่ะเรามาเปลี่ยนซอสนี้เนี่ยเฉพาะกันเนี่ยတွေ့ตัวแชร์ไปအော်ဒါလေးတွေကိုတော့ပြီးမှရယ်ဆက်စားရမယ်ပေါ့နော်။ဒီအစားတိုင်းမှာဆိုရင်မကင်ချီတွေ cheese တွေနဲ့ရင်းနှီးတွေရတာနဲ့တင်တော်တော်လေးကိုအဆင်ပြေနေပြီ။ပြီးရင် seafood တွေကလည်းအဆုံပဲ။အစားတွေဆိုလည်းဟိုစိုက်တိုင်းမှာမရနိုင်တဲ့အစားထူးဆန်းတာလေးတွေလည်းအဆုံရတယ်။ပြီးရင်သူ့ရဲ့ hot pot အရာတွေအကင်ရတာလေးတွေလည်းတော်တော်လေးစားလို့ကောင်းတယ်။ပြီးရင်ဟို
นี่อะเจ้วันนี้จะมุมีท้าสุรินเนี่ยเวลาตั้งยังเจ้ลาลาเซนบีเอ๋บ่เนาะเออลาซาจิวเดอร์มาเพิกเข้าไปใช่ไหมอ่ะพี่ที่มาจ้ารอลูจิเทียกูสุรินต้องชิทางพลัสบ่เนาะก็เลยสุรินเนาะตู้เย่ทั่วกูรังพลัสเก้าแขนเนี่ยบ่เนาะအဲ့တော့ဒီအခုလိုကုန်စည်နှုန်းတက်နေတဲ့အချိန်လေးမှာဒီတောင်းရှစ်ထောင်နဲ့ဒီလိုမျိုးစုံစုံလေးလေးနဲ့အရသာကောင်းကောင်းလေးစားလို့ရရင်ဆိုတာမဆိုးဘူးလို့ပြောလို့ရရပေါ့နော်သူရဲ့ဆိုင်လေးစားလေးကိုဒီဆိုင်လေးကိုလာခြင်းနဲ့ဆိုတော့သူရဲ့ဆိုင်လေးစားလေးကဒီသစ္စာလည်းပုံမှန်မှတ်တမ်းရဲ့အနေမှာရှိပါတယ်ဆိုတော့လာစားကြည့်ပါအမောကတော့ဒီ vlog လေးကိုဒီမှာပဲဆုံးသတ်လိုက်တော့မယ်ပေါ့နော်နောက်ထပ် vlog တွေမှာလည်းဘယ်တော့ဘာစားပြအောင်လဲဆိုတော့အားလုံးပဲဆက်ကြည့်ကြပါဦးနော်ခုတော့အားလုံးပဲတတား